ရှင်သောဝိညာဉ်တော်ဗျာသာသီမြေကျွန်တော်ဒီမှာတရားဥစွယ်လေမှာဆင်းသက်ကြွလာလဲအုပ်ဆိုးတော်မူပါယနေ့ခံရသောနှုတ်ကပါကျော်အားဖြင့်သာသီမြေတို့ဤကရောရှိမြဲချစ်ချင်းမေတ္တာတို့ပေါ်ရနားရပေါ်ရကရောရှိမြဲကောင်းကြီးပေးပါမြေချောင်းခရောဗျာ၏နာမတော်ကိုအမိပြုလျက်ယိုသေးစွာဖြင့်ဆုတောင်းလဲဆက်ကပ်ပါရပါဗျာခင်အာမင်အလောမင်္ဂလာပါကျော်ဒီနေ့ကျွန်တော်တို့ဖတ်တဲ့အပြန်အလှန်ပေါ်တော့မင်္ဂလာတရားတော်တဲ့မင်္ဂလာရှိပါ၏မင်္ဂလာရှိစေပါတဲ့အစ်မတန်းမှကောင်းတဲ့အပြန်လာလေးပဲဒီမင်္ဂလာတရားတော်ကကျွန်တော်တို့အစ်မတန်းမှခွန်အားပေးတဲ့အရာဖြစ်ပါတယ်2020ထဲရောက်ပြီဆရာတော်ကတော့သူပြောသွားတယ်ကျွန်တော်2020မှာကျွန်တော်အားလုံးခွန်အားအပြည့်အဝခွန်အားအသင့်နဲ့ကျွန်တော်ဖရာရဲ့အမှုတော်မှာပါဝင်ဆက်ကကြပါစို့တဲ့ဆရာတော်ကျွန်တော်တို့ခွန်အားပေးသွားတယ်ကျွန်တော်ဒီ2020ရောက်တဲ့မှာလည်းတစ်ခါတည်းမှာကျွန်တော်တို့ဒီဟာကျွန်တော်ယုံပါတယ်ကျွန်တော်အားလုံးကခွန်အားအပြည့်ခွန်အားအသင့်နှလုံးသားအသင့်နဲ့ကျွန်တော်ဘုရားရဲ့အမှုတော်မှာပူဇော်ကြမယ်ဆိုတာကျွန်တော်ယုံပါတယ်အဲကျွန်တော်တစ်ခါတည်းတော့ကျွန်တော်တွေ့ပါတချို့တွေလည်းနည်းနည်းခန္ဓာအားနေတာပေါ့နော်ဒါပေမဲ့ဒါကဘုရားရဲ့ဘုန်းတော်ထေရှားဘုရားကျွန်တော်ဗမာစကားလေးရှိပါတယ်ရှစ်တလန်ထိုးမဲ့စင်ရနောက်ကိုတလန်ဆုတ်တယ်တဲ့အခုနည်းနည်းနေမကောပြည့်နောက်ဆိုဒါလည်းပို့လောက်တော့မှာဒါရောက်ဘုရားသခင်ကခွန်အားပေးမယ်အာမငယ်နဲ့အာမလျော့နဲ့မစိုးရိမ်နဲ့မကြောက်နဲ့တဲ့ဒါကျွန်တော်တို့နေ့သစ်မှာကျွန်တော်အလုံးပူဇော်ရမယ်အရာတွေကိုပဲကျွန်တော်ပေါ်ပြခြင်းဖြစ်ပါတယ်ကျွန်တော်လောကမှာအသက်ရှင်တဲ့အခါမှာစန့်ကျင်ပေးအရာနှစ်ခုကတော့ကျွန်တော်အမြဲတမ်းတွေ့ကြမှာဖြစ်ပါတယ်ဒေသနာကျခန်းကြီးသုံးထဲမှာဖော်ပြထားသလိုပဲကျွန်တော်ကငိုရမယ့်အချိန်ရှိတယ်ရေရမယ့်အချိန်လည်းရှိတယ်ဝမ်းနေရမယ့်အချိန်လည်းရှိတယ်ပျော်ရမယ့်အချိန်လည်းရှိတယ်ဖဲ့ရမ်းရမယ့်အချိန်လည်းရှိတယ်ခွဲခွာလည်းအချိန်မရှိပါပဲဒါပေမဲ့ဒါတွေအလုံးကအနတ္တတွေပဲကျွန်တော်လောကမှာအသက်ရှင်တဲ့အချိန်မှာကျွန်တော်တို့ဘာကိုဦးစားပေးလုပ်ရမလဲဒီနေ့ကျွန်တော်တို့နှုတ်ကပါတော်ရှင်ယောဟန်ခရစ်ဝင်ခန်းကြီး1ငယ်9မှာကျွန်တော်တို့ဖော်ပြသွားသလိုပဲဟုတ်မှန်သောအလင်းမှုကဤလောကသို့ကြွလာလေခတ်သိမ်းသောသူအပေါင်းတို့အားအလင်းကိုပေးသောသူဖြစ်သည်တဲ့ဝိနာကျွန်တော်ပြောသားသလိုပဲလောကမှာစန့်ကျင်ပေးအရာနှစ်ခုရှိသလိုပဲဒီအလင်းကိုမျက်နှိုးတဲ့လူတွေရှိတယ်ချစ်တဲ့သူတွေရှိတယ်အလင်းကိုမကြိုက်တဲ့သူတွေမုန်းတဲ့သူတွေလည်းရှိပါတယ်တဲ့ကျွန်တော်ဒီရှင်ယောဟန်ခရစ်ဝင်ခန်းကြီး3အငယ်19:21မှာဖော်ပြသွားသလိုပဲသို့သောအကျင့်ကိုကျင့်သောသူအပေါင်းတို့ဟာတဲ့အလင်းကိုမြင်ပြင်း၍မိမိတို့အကျင့်၌အပြစ်ပါသည်ကိုမထင်ရှားစေခြင်းကအလင်းတို့မချင်းကပ်ဘူးတဲ့ဒီနေ့ကျွန်တော်တို့အလင်းကိုမကြိုက်တဲ့လူတွေလည်းရှိကောင်းရှိမှာပါဒါပေမဲ့ကျွန်တော်အားလုံးကဒီမှာရှိတဲ့ဖခင်ရဲ့ချစ်တဲ့ဖခင်သားသမီးရဲ့အလင်းကိုချစ်တဲ့လူတွေကြီးပဲဒါကြောင့်ကျွန်တော်ဖခင်တစ်ခင်ကကျွန်တော်တို့ဖခင်ဖန်ဆင်းပြတတ်တဲ့ကအလင်းအိမ်နဲ့ကျွန်တော်တို့အလင်းအိမ်အကြီးတလုံးအသေးတလုံးပေးထားတယ်ဒီအလင်းအိမ်နှလုံးကကျွန်တော်တို့အလင်းကိုပေးဖို့ပဲဖြစ်တယ်သူရဲ့လူမျိုးတော်တွေဣသရေလလူမျိုးတွေအေဂုတ်တို့ကခေါ်လာတဲ့အခါမှာနေရဲ့အလင်းကိုပေးတယ်ပူပြင်းလို့တိမ်နဲ့ဖုံးပြီးတော့လာစီတယ်ညဘက်ဆိုရင်လည်းပဲလင်းအောင်လှရဲ့အလင်းနဲ့သွားတယ်တဲ့ဒီအလင်းကကျွန်တော်တို့အင်မတန်မှပဲအသုံးဝင်တဲ့အလင်းလေးတစ်ခုဖြစ်တယ်ကျွန်တော်တို့အိမ်မှာဆိုရင်လည်းကျွန်တော်တို့အလင်းအောင်လေးရှိအောင်လုပ်ပါတယ်ပရင်ပေါက်လေးလုပ်ပါတယ်အိမ်တိုင်းအိမ်တိုင်းမှာပရင်ပေါက်ရှိတယ်ဒ
Di perin bau ga alin, pinga alin ni yau, perin bau li tar tar. Cenderu atet dama, lusure tetawa, lusure tetawa. Cenderu show dah garo, mau mengte mabir. Nego bau dah garo cenderu piore, semata kui kani le, angin sejauh tema. Mau main mana itu lu miado di. Jadi cenderung show lah cenderung ada dah mau macam mana cenderung show lah be. Cenderung ye sanda, cenderung ye kanda piwa bu, cenderung show ni jahat be. Mau macam mana show ni do, tuan ni do tu miado bahar. Jadi Yesus kata cenderung jilari. Jesus itu alingu mienya yuide. Cenderu balik alingu mienya bu yang dua Yesus kan loka gu jualari. Tapi hari ini Yesus kan loka gu jualabi di tengah sahur yang kan nauda yajabar. Cenderu gu nauda yazide di tengah gu hodwa jinpi balik. Ini cenderu atte taga payah pire su Yesus kauji mengelane. Piwa dek luri be. Alung alung arah cenderu, aw netau sekuat arah. Cenderu cima jin cenderu copia kiabi. Netau nasema ku adin cenderu payah amuro ma cenderu sekabu piisin yar. Netau nasaya ngai ateta ngapie me. Netau sekuma ngalu kere ngalu kebule makau ne ade ngapie me. Nitau ni saya yang ini niti tema, ngah ati tu ati dah ni ngah ati dah sheme, pihaku kiri pihjar, cunu tiaw ni tiaw kiri pihda jinah cunu mudu, cunu ye mesui tinggal jini cunu sibar, cunu mesui tinggal jah amio amio pun cina ni luar biasa, tujuh zone, oh ayat tau deh, tujuh zone le. Abu apio bari tuaja de, tujuh sulle sile ku tau de, tujuh sulle upaya jauh lachin dulu lu malachin dulu le si de, amio amio tu lu de si de. Terus ni kau nane, niti yau bi su jenar apa mienya, nyalu mau su down jenar lu de, su down mau terus upaya gri bi de. Kuro, upaya jauh matu ali jauh di kau di niti de mau jauh upaya jauh mienya jauh larom ya, jauh upaya alu ku le. Lalu dome, terus soalnya, cunu seli ayah tau deh, nanti mah cunu matau dobu, cunu keripi deh, ha nyalu mau sudah, cunu ayah tak, gua matau dobu, cunu, payah gua cunu sekalabi, cunu lalu dobu, terus payah gua terus keripi jare, ye bau ni ni jalan reka jaro, terus aje hang liat, terus ni biar lain lah. Oh, seli tahu le. Oh, tali nali le tahu le. Bawa macam bau, nali le tahu lah. Abi apa hari tua le jual? Oh, dekat tali tua lah. Bawa macam bau, tua le dapat. Ayat tahu le luar le. Oh, dekat tali le, dekat mana kuali? Tua le dapat bawa macam bau. Aci honga biarlah ilah. Guna YF sudah sih. Cenderu aci hongu. Thakai bahar, niti macam ni, nalaun dah ati ni, kurohu puzo jami. Jauh cunu, demat cini cunu, nato ni kama. Sadali ru cunu, tisha nato ma. Demat cini, cima cimon ni luaro, tuara akang tu cini, amiai cima tuwa, akang tu juire tu cini, tu cimon biar. Cenderung nato nelayan di sini sahaja cenderung nelayan cenderung kong ayu buat ni. Surat luar orang cima ni tu aduh, kau tu cima mana? Teka dia mah cenderung cima je yang cenderung ciri kama lugu cenderung ciri sahaja atebe ngadu pelak kau lagi mule di sini sahaja liya. Ngaku perlu ku api itu le. Nuku bah tercinya cenderu piawale guna cenderu cuci kuai mah. Kedisi lom tua bah nend.
ကျွန်တော်ရဲ့ဘဝအသက်တာဟာကယ်တင်ရှင်နဲ့အတူအသက်တာရှင်ဖို့ယနေ့အလင်းတဲ့ဟောက်မန်တဲ့အလင်းဟာလောကကိုကြွလာတယ်တဲ့ခတ်သိမ်းတော်သူအပေါင်းခတ်သိမ်းတော်သူပေါ်ကျွန်တော်အားလုံးပါတယ်လူစုတဲ့ရာအားလုံးအဲ့ဒီလူအားလုံးအတွက်ပါတယ်ဒီလူတွေကို အလင်းပေးဖို့ပဲဖြစ်တယ်ဒီနေ့ကျွန်တော်တို့အလင်းရှင်ကိုကျွန်တော်တို့နှလုံးသားထဲမှာကျွန်တော်တို့လက်ခံဖို့ဖြစ်တယ်အလင်းရှင်ဟာလောကကိုကြွလာတယ်အလင်းရှင်ဟာကယ်တင်ဖို့ကြွလာတယ်အလင်းရှင်ဟာထာဝရအသက်ကိုပေးဖို့ကြွလာတယ်အလင်းရှင်ဟာကျွန်တော်တို့ကိုခွန်အားပေးဖို့ကြွလာတယ်အလင်းရှင်ဟာကောင်းကြီးပေးဖို့ကြွလာတယ်ယနေ့အလင်းရှင်ကိုလက်ခံဖို့ ကျွန်တော်တို့လှုပ်ဆောင်မှုလိုပါတယ်ဝေဝေမကြည့်ပါနဲ့ကျွန်တော်အနာမှာအလင်းရှင်ရှိပါတယ်အီမာနွေလကျွန်တော်တို့နဲ့အတူရှိသောဖရာကိုရောကကျွန်တော်နဲ့အတူရှိတယ်ကျွန်တော်တို့သာလေကိုရောနဲ့ရှိလိုက်မရှိလိုက်ကတ်လိုက်ခွာလိုက်ကတ်ခွာတွေပဲ ယနေ့အလင်းရှင်ယေရှုတဲ့ဆာလံဆရာက29ခုမြောက်သောဆာလံမှာပြောတာတယ်ထာဝရဘုရားသည်ငါ၏အလင်းတဲ့ငါကိုကယ်တင်သောအရှင်ဖြစ်တယ်ငါသည်အဘယ်သူကိုကြောက်ရအပ်နည်းတဲ့ယနေ့ဒီအလင်းရှင်ယေရှုကိုကျွန်တော်နှလုံးသားထဲမှာယှဉ်ဘာကိုစိုးရင်စရာလုံးမလဲဘာကြောက်စရာလုံးမလဲ ထာဝရဘုရားမောရှေကိုပြောတယ်မကြောက်နဲ့မစိုးရင်နဲ့ထို့သူပဲယောရှုကိုလည်းပြောတယ်မကြောက်နဲ့မစိုးရင်နဲ့တဲ့မောရှေနဲ့အတူရှိခဲ့သူငါသည်သင်နဲ့အတူရှိဦးမယ်ယင်းလေးတဲ့ထာဝရဘုရားလည်းပြောဦးမှာပဲငါသည်ရှေးပရောဖေများနဲ့အတူရှိခဲ့သူပဲသင်တို့နဲ့အတူလည်းငါရှိဦးမယ်ဒီနေ့ကျွန်တော်ဂျေဇုကိုချီးမွမ်းစရာကြောင်းဘုရားကိုတော်ကကျွန်တော်နဲ့အတူရှိလို့ကျွန်တော်ရဲ့အသက်တာဟာလပါတယ် ကျွန်တော်ရဲ့အသက်တာဟာချီးမွမ်းခြင်းနဲ့ပြည့်နေတယ်ကျွန်တော်ရဲ့အသက်တာဟာကောင်းချီးများနဲ့ပြည့်နေတယ်ကိုတော်ကျွန်တဲ့အတူရှိလို့ပဲအီမာနွေလအရှင်ကျွန်တော်နဲ့အတူထားဝယ်ရှင်ရှိတဲ့ဖခင်ကကျွန်တော်တို့ကိုအလင်းပေးတဲ့အရှင်မြတ်ဖြစ်တယ်မောင်မိုက်ထဲမှာကျွန်တော်ဘယ်တော့မှမသွားမလာစေပါဘူးမောင်မိုက်ထဲမှာ တော်လာတဲ့လူတွေဟာတော့သူ့ရဲ့အကျင့်သူဒီအမောင်မိုက်ကိုပဲသူကြိုက်လို့ဖြစ်တယ်ဆိုးတဲ့အကျင့်ရှိသူတွေသာလင်အလင်းကိုမုန်းတယ်ဒီနေ့ကျွန်တော်ဘဝအသက်တာဟာဖခင်ရှင်ရှိခဲ့လို့သာလင်အရာရာကကျွန်တော်တို့ဘုရားရှင်ကအောင်မြင်ခြင်းကိုပေးတယ်ယေရှုကြောက်တာ အသက်ရှင်နေယေရှုကြောက်တာဝမ်းမြောက်ရတယ်ယေရှုကြောက်တာတခြင်းဆိုရတယ်ယေရှုတာမရှိရင်ကျွန်တော်အသက်တာဟာအချင်းနဲ့တသက်ပဲဒီနေ့ကျွန်တော်ဘဝကတုံညနဲ့စပြီမဲ့လေကယ်တင်ရှင်ယေရှုအလင်းရှင်ယေရှုရှိတဲ့အခါမှာဒီတုံညရဲ့တန်ဖိုးကတန်ဖိုးဖြတ်လို့မရပါဘူး ယေရှုရှိရင်အရာရာအားလုံးကအောင်မြင်ခြင်းကိုပေးတယ်ကျွန်တော်မနေ့ကအစာရှောင်ဆုတောင်းကျွန်တော်လုပ်ပါတယ်ကျွန်မနေ့၈နိုင်ကနေပြီးတော့၁နိုင်အထိကျွန်တော်လုပ်တယ်ကျွန်တော်ကြားတဲ့တသက်ခံချက်တွေကအင်မတန်မှတမိုးရှိတဲ့ဇာတ်တွေပဲအင်မတန်မှကျွန်တော်တို့အဖိုးမဖြတ်နိုင်တဲ့တသက်ခံချက်တွေပဲမနေ့ကကျွန်တော်တို့ အယောက်20 21ရောက်ကျွန်တော်လာကြတယ်ကြားတဲ့တသက်ခံချက်အတိုင်းပဲကျွန်တော်တခါလေကျွန်တော်အဲ့ဒီတသက်ခံချက်ကျွန်တော်ကြားပြီးတော့ကျွန်တော်ခွန်အားပြန်ယူတယ်ကျွန်တော်ဘဝအသက်တာမှာမနေ့ကကျွန်တော်ရဲ့ဆရာတော်ကိုယ်တိုင်ကလည်းတော်တဲ့တသက်ခံတယ်သူဘမပြီးမှတွေ့ခဲ့ကြုံခဲ့တဲ့အကြောင်းအရာတသက်ခံတယ်ဖခင်ဘယ်လောက်ကောင်းမြတ်တယ်လဲဆိုတာသူပြောပြသွားတယ်ကြားတယ်ကျွန်တော်ရဲ့အသက်တာမှာ
โอ้จีบองพยาบลาดก้มยันตะเลยลูอันนี่เดลูจีเนี่ยอายากูพยาชิงอ่ะปีเดแท้มาจนบาลูอัดตะเลยอกางซงเดมเนี่ยเสียก็จนรู้ก้องเนี่ยมาจนอลิ้นตะคู่จนยะตัวเดบาပြောเลยสอจนสุดตองหิงเดอภิปีเดพยาก็yes no wait ကျွန်တော်ဒါပဲသိတယ်မနေ့ကဆရာပြောတာတကွာကျွန်တော်အတွက်အရက်ခွန်ရတဲ့ခါ better yes no wait better ကျွန်တော်တို့ဆူတောင်းတဲ့ခါမှာအဖြေကပေးလိမ့်မယ်ဘုရားနေကပေးမယ်တခါတည်းမှာကျွန်တော်တို့ကိုမပေးဘူးတဲ့တခါတည်းမှာစောင့်နေပါတဲ့ဒါပဲမနေ့ကဆရာပြောတာအကောင်းဆုံးကိုပေးမယ်အကောင်းဆုံးတယ်ကျွန်တော်တို့ဘုရားကပေးတဲ့ဟာတွေကလေအကောင်းဆုံးအကောင်းဆုံးအကောင်းတကအကောင်းဆုံးပဲကျွန်တော်တို့ပေးတယ်ဘယ်တော့မှကျွန်တော်တို့ကိုမကောင်းတဲ့အရာမပေးပါဘူးဒါကြောင့်ကောင်းကြီးတဲ့ကောင်းတဲ့အရာတွေကိုအကြီးကြီးပေးတာကျွန်တော်တို့ကောင်းတဲ့အရာအကြီးကြီးပဲကောင်းတာတော့မှတည်တည်လေးမပေးဘူးဒီနေ့အင်မတန်မှချစ်စရာကောင်းတဲ့ကျွန်တော်ကိုးကွယ်နေတဲ့ဘုရားရှင်ကျွန်တော်တို့ကိုပေးဖို့ကလက်တော်မတူဘူးတဲ့ကျွန်တော်တောင်းတဲ့အရာကိုမချားဖို့ရတဲ့နားထိုင်တာမဟုတ်ဘူးတဲ့ပေးဖို့ကအစင်သင့်ပဲဒီနေ့ကျွန်တော်တို့တန်လေဘုရားနဲ့ကျွန်တော်တို့နီးကပ်စွာအသက်ရှင်ဖို့လိုပါတယ်ကျွန်တော်တို့ရဲ့နှလုံးသားထဲမှာကျွန်တော်ယုံကြည်ခြင်းခံမြဲဖို့ကျွန်တော်တို့လိုပါတယ်ယနေ့ကျွန်တော်ရဲ့ဘဝအသက်တာဘုရားရှင်ပေးတဲ့ဆုလိုက်ကတော့ရေတွက်ချီးမွေးမကုန်ဘူးတနေ့ပြီးတနေ့တရက်ပြီးတရက်တလပြီးတလတနှစ်ပြီးတနှစ်2020ရောက်ပြီကျေးဇူးတော်ချီးမွမ်းစရာအကြောင်းမကုန်ပါဘူးမနေ့ကဒီအစားရှောင်ဆုတောင်းလာကနေပေါ့ကျွန်တော်မနေ့ခွန်းနဲ့အိယာထားတော့ကျွန်တော်မနေ့အစောလို့သွားတော့အလုံးမတခါလေမသွားခဲ့မှတခုလေးကျွန်တော်စားတဲ့အကျင့်ငါဖြစ်နေကျွန်တော်သွားကြည့်တော့ကျွန်တော်စားမလို့မို့လို့ကျွန်တော်ကင်လိုက်တော့ဝါပေါ်သူကအနောက်ကနေတော့ဘာလုပ်တာလဲဘာဖြစ်လို့လဲဘယ်သွားမှလဲအစာရွှေစိုးတော့လေအဲ့ဒါမကြောက်သွားသတိရတယ်ကိုတော့ကျွန်တော်ခွင့်လို့ပါကျွန်တော်ခွင့်လို့ပါကင်တော့ကလေးတမုတ်လေးဒီနေ့တခါတည်းမှာကျွန်တော်တို့အကောင်းဆုံးလောက်ဆောင်ရမယ့်အရာရှိရင်နောက်ရှိမယ့်အရာတစ်ခုကပေါ်လာတယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်တားဆီးဖို့ဘုရားရှင်ကကျွန်တော်တို့ကိုဝိညာဉ်တော်နဲ့စကားပြောတယ်ဒါမှမဟုတ်ရင်တစုံတရာအဖြစ်ကျွန်တော်တို့ကိုတတိပေးတယ်ယနေ့ကျွန်တော်တို့ရဲ့အသက်တာဘုရားရှင်ကဘာလို့အပ်တယ်ဆိုတာသိပြီးသားပဲကျွန်တော်တို့ဘာလို့အပ်တယ်ဘုရားသိပြီးသားပဲကျွန်တော်တို့ပြင်ဆင်ပေးတဲ့တာရှင်းနေပေါ့မြောက်များစွာအထိကျွန်တော်တို့တော့မနေ့ဖန်တပည့်ကနောက်တလနောက်တနေ့ကျွန်တော်တို့ကပြင်ဆင်နေတာဒီနေ့အလင်းရှင်ယေရှုတဲ့ကျွန်တော်ရဲ့နှလုံးသားထဲမှာကျွန်တော်မှန်ကန်တဲ့အလင်းကိုမြင်ဖို့အရေးကြီးပါတယ်ရှင်ဘောလူဟာသူမြင်နေရတဲ့သူ့ရဲ့မျက်စိသူ့ရဲ့အမြင်နဲ့မှလူတွေတရားမှမကောင်းဘူး။ဘုရားကိုကိုးကွယ်နေတဲ့လူတရားမှမကောင်းဘူး။ဒါကြောင့်သူအမျိုးမျိုးနှိမ့်ဆက်ညှဉ်းပန်းတယ်။တမသက်သွားတဲ့လမ်းမှာသူသွားတာသူ့ရဲ့ရည်ချက်ကသူများတွေကိုဒုက္ခပေးဖို့ပဲသူသွားတာ။ဒါပေမဲ့လမ်းမှာကြီးစွာသောအလင်းနဲ့သူမြင်ရတယ်။အဲ့ဒီကြီးစွာသောအလင်းကိုမြန်မြန်နောက်ပိုင်းမှာသူ့ရဲ့အမြင်ဟာမှန်ကန်တဲ့အမြင်ဖြစ်လာတယ်။ဖယားဖယားရှင်မြင်တဲ့အမြင်ဖြစ်လာတယ်။လူသားတွေသူအားလုံးကြည့်တဲ့အခါမှာသူ့ရဲ့အမြင်ကဖယားကဲ့သို့ပဲဂယုဏအကြည့်နဲ့သူကြည့်တယ်။မာဇာတယ်၊ကုညီတယ်၊ဖယားရဲ့ကောင်းမြတ်ချက်ကိုသူပြောတယ်။
ယနေ့ကျွန်တော်အသက်တာအလင်းရှင်ယေရှုကိုကျွန်တော်နှလုံးသားထဲမှာယပြီဒီနှလုံးသားထဲမှာယရှိတဲ့အလင်းရှင်ယေရှုရဲ့အကြောင်းကိုကျွန်တော်တပါးသူကိုပြောဖို့လိုအပ်ပြီဟောမန်သောအလင်းကလောကကိုကြွလာတယ်တဲ့လောကမှာနေတဲ့မောင်မိုင်းထဲမှာနေတဲ့လူတွေအယောက်စီတိုင်းဒီအလင်းကိုမြင်ဖို့အတွက်ကြွလာခြင်းဖြစ်တယ်ဒီနေ့နှုတ်ကပတ်တော်ဟာကျွန်တော်တို့ကိုအလင်းပေးတဲ့ဘုရားရဲ့စကားတော်ပဲဖြစ်ပါတယ်ဒီနေ့ကျွန်တော်ယုံပါတယ်ကျွန်တော်ဆရာတော်နဲ့ကိုဂျယ်ရီနဲ့ဦးဆောင်ပြီးတင်းပါလုံးကျမ်းစာဖတ်ဖို့ပြင်ဆင်ရတယ်ဒါဆိုဒုတိယနှစ်ရှိပြီကျွန်တော်တို့ဘုရားသခင်ကိုဆက်ကပ်ပြီးတော့ဖတ်ပါမယ်ဆိုတာကိုကျွန်တော်တို့ဂရုပေးဖို့လိုတယ်တချို့ရတယ်လေကိုကိုမယုံဘူးဗျငါဂရိပေးလိုက်ရင်ငါဖတ်ဖြစ်ပါမလားငါဖះကိုငါဂရိပေးလိုက်ရင်ငါလှုပ်ဖြစ်ပါမလားကိုကိုတန်စရာစိတ်ရှိတယ်လို့လည်းရှိမှာပဲဒါပေမဲ့မစိုးရင်နဲ့ဖះကိုဂရိပေးပြီးအဲ့ဂရိတန်လှုပ်လှုပ်ဆန်းကြည့်ကျွန်တော်ရဲ့ရန်ကုန်မှာလူငယ်လေးတယောက်ရှိတယ်သူအမြဲတမ်းသူပြောတယ်သူကျန်းစာဖတ်ဖို့ပြင်းတဲ့လူပါသူကျန်းစာမဖတ်ချင်ဘူးဒါပေမဲ့သူကလေချစ်ဖို့ကောင်းတာဖခင်ကြောင့်အမြဲလာတယ်သူတချင်းအမြဲတမ်းသူတီးတယ်သူတချင်းအမြဲတမ်းသူရေးတယ်သူတချင်းအမြဲတမ်းသူတီးတယ်သူတချင်းအမြဲတမ်းသူရေးတယ်သူနေတဲ့ဘလို့ဆိုတော့နေတာအရက်တောက်တယ်ဖခင်ကြောင့်မနေ့အစောကြီးသူလာတယ်ဖះကြောင့်တဲ့အာပြောတယ်တချင်းတီးသူအာသူအကုန်လုံးတယ်သူပြန်ရင်အရက်လေးတွေတစ်ခွက်လာတောက်လိုက်ရသူကျွန်တော်ပြောတယ်မင်းကွာငငယ်လေးရှိသေးတယ်မင်းနေတိုင်းမင်းတောက်တယ်မင်းတောက်တော့မင်းစိတ်ကဘလို့ခံစားချက်ရှိလဲသူတောက်တယ်သူရဲ့ခန္ဓာကတောင့်တတယ်ဒီအရာကိုတောင့်တမင်းတောက်ကြည့်လိုက်တောက်ပါမင်းမတော့ငါခန္ဓာကြွားကမနေနိုင်ဘူးဆေးလေးတောက်တဲ့လူတွေပဲထမင်းလေးစားပြီးဆေးလေးလေးတောက်လိုက်ရမှာပါစတ်ချင်နေတဲ့အကြောင်းပြချက်ချင်နေတဲ့ဆိုတူလည်းပဲအဲ့ဒီတိုင်းပဲဟိုမရောကျွန်တော်ပြောရမှာမဟုတ်တော့အဲ့ဒီကလေးကအဲ့ဒီတိုင်းပဲ तू အရက်လေးတောက်လိုက်ရမှာ तू နေနိုင်နေတဲ့မတောက်ရရင် तू လက်တွေကတုံလာတယ်တဲ့နောက်ဆုံး तू ဘာပြောလဲဆိုတော့ကျွန်တော်မတော့ရရင်လေတချင်းရေးလို့မရဘူးတဲ့သူဖရာတချင်းနဲ့ရေးရလေစာသားလေးတွေအရက်ကောင်းတယ်ဒါပေမဲ့သူချင်းရကျွန်တော်သွားကြည့်တော့သူ့မှာပလင်းလေးထောင်ထားတယ်ဒါပေမဲ့သူဘာပြောလဲဆိုတော့ကျွန်တော်လေးတဲ့တောက်လဲတောက်တယ်ဆုလဲတောင်းတယ်သူတချင်းရေးတာတောက်လဲတောက်လဲဆုလဲတောင်းတယ်တဲ့ကျွန်တော်ပြောတာမင်းကမဟုတ်သေးပါဘူးကျန်းစာဖတ်ကြည့်မင်းမှာကျန်းစာမင်းမှာပတ်လည်းမှာအများကြီးရှိတယ်မင်းအိမ်မှာကျန်းစာဘယ်လိုရှိတယ်6အုပ်လောက်ရှိတယ်ဖတ်စမ်းကြည့် तू ကျန်းစာ तू ဖတ်တယ်မရဘူးတဲ့ဖတ်လို့ကိုမရဘူးတဲ့အဲ့ဒါနောက်ဆုံး तू အဖေ तू အမေက तू ယူတနေရာပို့လိုက်ဆရာတစ်ပါးစီပို့လို့ဆုတောင်းခံ तू ကျန်းစာဖတ်နော်သူပြန်လာသူဘာပြောလဲဆိုတော့ကျွန်တော်အနမ်းနောင်တရတယ်ကျွန်တော်အသက်တာရှင်လာနေကျွန်တော်ဒီအရွယ်အထိလေးတဲ့ကျွန်တော်ကျန်းစာကောင်းကောင်းမဖတ်ဘူးတဲ့ဒါပေမဲ့ဒီနေ့ကျွန်တော်နှုတ်ကပတ်တော်ကိုကျွန်တော်ဖတ်တဲ့အခါမှာဒီနှုတ်ကပတ်တော်ကဖတ်လိုက်ရင်လက်ထဲကကိုမချချင်တော့ဘူးကျွန်တော်အရန်နောင်တရတယ်ကိုရောကိုကျွန်တော်တောက်မှန်နေတဲ့ကျွန်တော်အမြဲတမ်းနှုတ်ကပတ်တော်ကိုဖတ်ပါမယ်။နှုတ်ကပတ်တော်နဲ့အသက်ရှင်ပါမယ်။တည့်တည့်သူကျန်းစာဖတ်တာ။သူအနေဆုံးနိုင်ဝက်သူအချိန်ပေးပြီးသူဖတ်တယ်။တည့်သူဘုရားတခင်အသုံးပြုတယ်။ကောင်းတဲ့တခြင်းရေးစရာလူငယ်လေးကောင်းတဲ့ဓမ္မဥပဒေဆောင်ဘုရားတခင်ကသူကောင်းကြီးပေးလေ။ကျွန်တော်တို့အသက်တာမှာနှုတ်ကပတ်တော်ကကျွန်တော်ရဲ့အလင်းတဲ့
ဒါကြောင့်ကျွန်တော်တို့နှုတ်ကပတော်ကကျွန်တော်တို့အလင်းဖြစ်တဲ့အတွက်ဒီအလင်းဖြစ်တဲ့နှုတ်ကပတော်ကျွန်တော်ဖတ်ဖို့လိုတယ်ကျွန်တော်မသိတဲ့အရာကျွန်တော်တို့မမြင်တဲ့အရာကျွန်တော်တို့မှမရှိတဲ့အရာနှုတ်ကပတော်ကကျွန်တော်တို့ဖော်ပြတယ်အလင်းရှင်ယေရှုယေရှုနဲ့အတူကျွန်တော်တို့အသက်တာရှင်သန်ဖို့ကျွန်တော်ကိုယ်တော်နဲ့အတူကျွန်တော်ရဲ့အသက်တာကိုကျွန်တော်ရှင်သန်ဖို့ ကိုယ်နဲ့အတူသွားဖို့ကျွန်တော်တို့ဆက်ကကြရအောင်2020မှာခွန်အားအသင့်နဲ့2020မှာနှလုံးသားအသင့်နဲ့2020မှာအကျင့်စရိုက်အသင့်နဲ့ကျွန်တော်ဘုရားရှိခိုးတဲ့ဆက်ကကြပါအောင်ဟောမန်သောအလင်းဟူမူကားတဲ့ဤလောကသို့ကြွလာလျက် ခတ်သိမ်းတော်လူအပေါင်းတို့အားအလင်းကိုပေးတော်သူဖြစ်သည်ကိုတော်ကကျွန်တော်တို့ပြောတယ်သင်တို့သည်ဤလောကဤအလင်းတဲ့ကိုတော်ကကျွန်တော်တို့ပြောတယ်သင်တို့သည်အလင်းရဲ့သားတွေဖြစ်တယ်နေ့ရဲ့သားတွေဖြစ်တယ်ကျွန်တော်တို့ရဲ့အသက်တာဘယ်တော့မှမှောင်မိတ်ခြင်းမရှိပါဘူးကိုတော်ဟာကျွန်တော်တို့အသက်ရှင်လို့ကျွန်တော်တို့သည်လေ အလင်းကိုပေးနိုင်တဲ့သူတွေဖြစ်တယ်ကျွန်တော်ဘာတွေပေးနိုင်လဲအနည်းဆုံးကျွန်တော်ပေးနိုင်တဲ့ဟာပေးပလိုက်ဘာပေးနိုင်လဲပေးပလိုက်မနှမျောနဲ့မတွန့်တုန်နဲ့မင်းကကျွန်တော်တို့ကျေးဇူးတော်ကြပါနော်အစာရှောင်နေဆုတောင်းနေချက်ချင်းသွားစားရတယ်အမေစားဖို့ကျွန်တော်တို့အချိန်မနောက်ကြဘူးနော်တနိုင်ပြရနဲ့ ကားပေါ်တက်ပြီအကောင်သွားပြီ။ဟိုအဲ့ဒီမပြီးခင်လမလဲပဲကျေးဇူးတော်ချီးမွမ်းနဲ့အဲကျွန်တော်ကိုဒီကီနဲ့မတ်ရှယ်လီပေါ့နော်။မတ်ရှယ်လီကပြောတယ်သူတို့ကြွေးပြီဆိုတော့ကျွန်တော်တို့မျက်နှာတွေပြုံးသွားတခါတယ်။မနေ့ကတော့ကျွန်တော်သတိရတယ်ကိုဂျော့ဆန်နဲ့မတ်လီလီကကြွေးပြီဆိုတော့ကျွန်တော်ပြုံးနေတာပဲ။ဘုရားရှင်ကကျေးဇူးတော်ချီးမွမ်းနေလီတို့သွားစားကြတယ်။ကျွန်တော်ကဆမ်မဇွန်ရနဲ့
ကျမနဲ့ဆရာကိုကျွန်တော်ဒီပြပို့တယ်ကိုလူဝိစ်ဆိုကျွန်တော်ပြောတယ်ကိုလူဝိစ်ကျွန်တော်ကခဏလက်ခဲအောင်ကျွန်တော်တွားရအောင်ဆိုကျွန်တော်သူ့ထဲမှာအထုတ်နှစ်ထုတ်ကျွန်တော်တွေ့တယ်အထုတ်နှစ်ထုတ်တွေ့တယ်ထုတ်ထုတ်တွေ့တော့ကိုလူဝိစ်ဘာအထုတ်လဲဆိုတော့မသိဘူးတဲ့ဟိုအပေါကသူ့ဘာလဲလဲမသိဘူးနော်နှစ်ထုတ်ဒါဆိုရင်ကျွန်တော်တို့တထုတ်ပေးပါလားလို့ကျွန်တော်သူပြောတယ်
ဒီနေ့ကျွန်တော်တို့အသက်တာမှာကျွန်တော်တို့မှာဘာရှိတယ်လဲဘာလုံနိုင်တယ်လဲကျွန်တော်ဒီနေ့ခွန်အားအပြည့်ခွန်အားအပြည့်ရှိနေပြီနေ့သစ်မှာကျွန်တော်ခွန်အားပြည့်နဲ့ဘုရားရဲ့အမှုတော်ကြောင့်ဘာဆောင်နိုင်မလဲအကောင်းဆုံးအကောင်းဆုံးဘုရားစီရောကျွန်တော်တို့အကောင်းဆုံးကျွန်တော်လိုချင်တယ်ဘုရားကိုပေးဖို့မရွေးပါနဲ့အကောင်းဆုံးပေးလိုက်2020မှာကျွန်တော်တို့လုံဆောင်မယ့်အများကြီးအများကြီးရှိပြီဒီနေ့ကိုတော်ကကျွန်တော်တို့ခေါ်တယ်ကိုတော်ကကျွန်တော်တို့ဖိတ်နေတယ်လာပါအလင်းရှင်ယေရှုအလင်းပေးတဲ့အရှင်ကျွန်တော်တို့ထားဝစဉ်ချစ်တဲ့အရှင်ကျွန်တော်တို့ကိုမဆုံးနိုင်တဲ့ချစ်ချင်းနဲ့ချစ်တဲ့အရှင်ဒီအရှင်နောက်ကိုကျွန်တော်လိုက်ပြီးကျွန်တော်အသက်တာကိုပြည့်စုံကြပါစေရှင်ရှိခိုး